အားလုံးပဲမင်္ဂလာပါခင်ဗျာဒီကနေ့မှာတော့တကူးရဲ့ခြေရာကိုမြင်နိုင်စွမ်းတဲ့စိန်တာမဏိမန္တန်အကြောင်းလေးကိုတင်ဆက်ပေးလိုပါတယ်စိန်တာမဏိမန္တန်တော့စိန်တာမဏိဒီပကရံဘူမိယဇောယပါဒသမိန်ဒီပစကုမိဒိတ်တယေစိန်တာဒေဝီအတ္တမုခိစိန်တာမဏိပိယံမမဒနံယတဒါသဒါတိယောမံမတ္တတိတိနေဟံမာတာပုတ်တံဝဩရတံကာထာရဲ့နတ်အတိတ်ပဲကတော့အရာရာတိုင်းစုပ်ဆိုင်မရှိကြံတိုင်းပြည့်စုံတတ်သောမြတ်စွာဘုရားသည်ခန္ဓာ၅ပါးတည်းဟူသောဝိပဿနာဉာဏ်ဤတရားမြေ၌ကိလေသာတည်းဟူသောတခိုးဤခြေရာဖြစ်ပေါ်ပုံအချင်းအရာကိုစီမီသဘွယ်ထင်ရှားမြင်သာအောင်ပြုနိုင်စွမ်းပါပေသည်ဉာဏ်ပညာတည်းဟူသောစီမီသည်ထွန်းလင်းတောက်ပသည်ရှိသောကြံစီတိုင်းအောင်မြင်မှုကိုပေးစမ်းနိုင်ပါပေသည်မြတ်စွာဘုရားသည်ကြည်လင်သောမျက်နှာအစဉ်ရှိပါပေ၏စီးပွားဥစ္စာကြော်သောသတင်းကြုံရောက်ကြကြုံမိမအလုတ်သမားလက်အောင်ငယ်သားအပေါင်းသည်ငါအားချစ်ခင်မြတ်နိုနှစ်သက်စိုးမိုးစေခြင်းကိုပေးစွမ်းနိုင်ပါစေတည်းအကျဉ်သူသည်ငါအားမြင်သည်ရှိသောထိုသူသည်ငါအားအမိသည်ယင်၌ဖြစ်သောသားကိုချစ်ခင်မြတ်နိုနှစ်သက်တကဲ့သို့ချစ်ခင်မြတ်နိုခြင်းကိုပြုနိုင်စွမ်းပါစေတည်းဒီမန္တန်တော်ကမိခင်ဘလူးမကြီးကိုအမျိုးဆက်မတူတဲ့မိခင်လို့ပြောပြီးတော့ဖခင်ကိုထမ်းပြီးထွက်ပြေးသွားတဲ့လူသားနဲ့ရတဲ့သားကိုမြစ်ဖက်ကန်းကနေပေးခဲ့တဲ့မန္တန်တော်ဖြစ်ပါတယ်။ဒီမန္တန်လေးကတော့မိမိတတ်နိုင်သလောက်အဋ္ဌိဌံတင်ရွတ်နိုင်မယ်ဆိုရင်အနတ်တဲကအကျိုးကျေးဇူးများအပြင်ဥစ္စာပစ္စည်းပျောက်ဆုံးခြင်းများကိုမနှောနဲ့ရှာဖွေနိုင်မှာဖြစ်တဲ့အပြင်လူပြိုဆိုရင်အပြိုလေးတွေလည်းဝိုင်းဝိုင်းလည်နေမယ်လို့မန္တန်ညွှန်းမှာတွေ့ရပါတယ်။ဒီနေရာမှာတတိထားရမယ့်အချက်ကတော့ဥစ္စာပစ္စည်းနဲ့ပတ်သက်ပြီးတော့တရားခံကိုဘယ်သူဘယ်ဝါဆိုပြီးမဖော်ထုတ်ပါနဲ့အပြူတွေပေါ်တိုင်းလဲသစ္စာမပြတ်ပါနဲ့ဒါကိုတော့အထူးတတိပြုစေခြင်းပါတယ်ဓမ္မမိတ်ဆွေများအတွက်တခိုးရဲ့ခြေရာကိုမြင်နိုင်စွမ်းတဲ့စိန်တာမဏိမန္တန်တော်လေးကိုတင်ဆက်ပေးခဲ့ပြီးဖြစ်ပါတယ်ဉာဏ်ရှိသလိုအသုံးပြုပြီးရွတ်ဖတ်ပူဇော်နိုင်ပါတယ်အားလုံးအဆင်ပြေကြပါစေခင်ဗျာ